ချင်းပြည်နယ်က KIO ဌာနချုပ်ရှိရာလိုင်ဇာမြို့ကိုရန်ကုန်ကနေခီးရှိချီတက်လာတဲ့ငင်းချမ်းကြီးလှုပ်ရှားတက်ကြွသူတွေဟာမြစ်ကြီးနားမြို့ကိုမတ်လ12ရက်နေ့မှာရောက်ရှိလာခဲ့ပြီးမြို့ကန်ပြည်သူတွေကတခဲနဲ့ကြိုဆိုခဲ့ကြပါတယ်။ငင်းချမ်းကြီးချီတက်လမ်းလျှောက်သူတွေဟာရန်ကုန်မြို့ကနေမန္တလေး၊စကိုင်း၊ရွှေဘိုမိုးကောင်စတဲ့မြို့တွေကိုဖြတ်တန်းပြီး51ရက်မြောက်တဲ့နေ့မှာမြစ်ကြီးနားမြို့ကိုရောက်ရှိလာခဲ့ကြပါတယ်။လမ်းလျှောက်လာသူလူငယ်150ကိုမြစ်ကြီးနားမြို့ကန်တွေကမနှောခွင်းမှာအခမ်းအနားနဲ့ကြိုဆိုခဲ့ကြပါတယ်။မြို့ဝင်လမ်းတစ်လျှောက်မှာလည်းကြည်စံတွေအစားပန်းမြောင်းပွင့်စေငါတို့ချစ်တဲ့မနှောမီလို့ကြွေးကြော်ခဲ့ကြပါတယ်။အမှန်တကယ်ငြိမ်းချသောပြည်ထောင်စုကြီးပေါ်ထွန်းလာစေဖို့စုတောင်းဆန္ဒပြုရင်ဒီနေ့ခြေတက်လာတော့တန်ဃာတော်များနဲ့ဥဆောင်ဥရွက်ပြုကြတော့ခေါင်းဆောင်များအားလုံးကိုကချင်ပြည်နယ်လူထုကိုစားလိုက်လဲနှွေးထွေးစွာကြိုးဆိုပါကြောင်းပြောကြရင်နှိကုံချောက်အပ်ပါတယ်။မြစ်ကြီးနားမြို့ကနေမိုင်း80ကျော်ဝေးတဲ့လိုင်စာကိုမတ်လ15ရက်နေ့မှာဆက်လက်ခြေတက်မှာဖြစ်ပြီးရင်ဆိုင်ရမယ့်အခက်အခဲကတော့မင်းမြုံမိုင်းပဲဖြစ်တယ်လို့ပြောဆိုပါတယ်။အများအမြင်မှာကျွန်တော်တို့တွေဟာလမ်းကျမ်းတွေပေါ်မှာလမ်းလျှောက်နေရလို့မြင်ပေမဲ့တကယ်တကယ်မှာကျွန်တော်တို့တွေဟာပြည်သူလူထုရဲ့လက်ဖွားပေါ်မှာကျွန်တော်တို့လမ်းလျှောက်ခဲ့ရတာပါ။အဲ့တော့ဒီတောင်တန်းတွေကိုဖြတ်တန်းတဲ့အခါမှာတရားမျှတတဲ့တင်းတန်းတွေကိုကျွန်တော်တို့ကြားချင်ပါတယ်။တိုင်းရင်းသားတွေရဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်နဲ့တန်းတူညီမျှောမှုကိုကျွန်တော်တို့အကျဉ်းမဲ့ထောက်ခံပါတယ်။ကျွန်တော်တို့တမတော်ဟာလည်းမမကိုကိုစားပြုတဲ့တမတော်တစ်ခုမဟုတ်ဘဲနဲ့ပြည်တော်စုကြီးကိုကိုစားပြုတဲ့တမတော်တစ်ခုဖြစ်တနည်းနည်းချင်းချင်းမှာပြည်လိုပါတယ်အားလုံးကိုကျေးဇူးပြင်ပါတယ်မြင်းဆန်ကနေလမ်းလျှောက်ချီတက်သူတွေနဲ့မန္တလေးမြို့မှာပူးပေါင်းမိပေမဲ့လိုင်စာကိုချီတက်ရမှာတော့မြင်းဆန်ကထွက်လာသူတွေက AR အရှိချမ်းဗမော့ဘက်ကနေတွားရောက်ခဲ့တာဖြစ်ပါတယ်